မင်္ဂလာပါဗျဒီကမှကျွန်တော်ပြောပြမှာကဘောလုံးပွဲတပွဲတွေကိုမောင်းဘယ်လိုတွဲရမှာပေါ့လင်းနီးနဲ့မောင်းတွဲပဲနေကျွန်တော်ပြောပြမှာပြောပြပါမှာဖြစ်ပါတယ်ဒီနေ့တော့ကျွန်တော်ဘာပွဲလဲမရှိလို့ Chelsea နဲ့ Liverpool ပဲကိုတွဲပြသွားမှာဖြစ်ပါတယ်Chelsea နဲ့ Liverpool ထိတိုက်တိုက်ဆိုးမှုဟာဆိုရင်ဖြင့်ကျွန်တော်5ချိန်ရှိခဲ့တာပေါ့အဲ့ဒီ5ချိန်မှာ5ကြိမ်စလုံးတည်ကြခဲ့တဲ့အနေအထားကိုကျွန်တော်တို့တွေ့ရှိရဖြစ်ပါတယ်။ဒါကြောင့်မို့ဒီတင်းတဲ့တင်းကိုကျွန်တော်မောင်းတွဲပြသွားမှာဖြစ်ပါတယ်။ကျွန်တော်ဝိုင်းဘက်တဲကိုသွားမယ်။ပြီးတော့ဒီနှစ်တင်းရဲ့အခြေအနေကိုကြည့်ကျွန်တော်တို့သုံးသက်ပြီးသွားတဲ့အနေအထားမှာ Chelsea နဲ့ Liverpool ကိုဝင်ကြည့်မှာပေါ့။အဲ့မှာကျွန်တော် 182 မှာကျွန်တော်ကဘာထည့်မလဲဆိုတော့တေးထည့်လိုက်မှာပေါ့။ဘာဖြစ်လို့လဲဆိုတော့ဒီနှစ်တင်းက5ချိန်တွေ့ဆုံမှုမှာ5ချိန်လို့တည်ကြတယ်တည်ကြနေတာကျွန်တော်တွေ့ရှိရတာပေါ့ဒါကြောင့်မို့အနိုင်ရှုံးမှာဒီနေ့တင်းတည်ပဲကျွန်တော်ထည့်လိုက်တယ်ပြီးတော့ကျွန်တော်ဘယ်သွားမလဲဆိုတော့ကော်နာကိုသွားမယ်ကော်နာမှာသူအနိုင် 182 ပေါ့အနိုင်အရှုအနိုင်တည်ပထမတည်အနိုင်တည်ပြီးတော့ဒုတိယတည်အနိုင်ပေါ့အဲတော့ဒေဗယ်ချန်လည်းရှိတယ်တူတယ်လည်းရှိတယ်ကျွန်တော်ပြီးခဲ့တဲ့အပွဲမှာပေါ့ပြီးခဲ့တဲ့အပွဲမှာဆိုရင် Chelsea နဲ့လည်းဟိုတည်တကူတည်ကြသွားတယ်ပေါ့အဲ့ဒီအပွဲမှာဆိုရင် Chelsea ကကော်နာလေးကို Liverpool ကကော်နာလေးကိုအားလုံးစုစုပေါင်း၈ခုပေါ့အဲ့ဒီနေရာကိုအဲ့ဒီအထောက်အထားကိုကျွန်တော်တို့ယူပြီးတော့အခုကံမဲ့ပွဲမှာခံမှကြာမှာပေါ့ဒီပွဲမှာဆိုရင်ပြီးခဲ့တဲ့ပွဲမှာဒီပွဲကကျွန်တော်တို့ဘာထည့်ရမလဲဆိုတော့ကျွန်တော်ပြီးခဲ့တဲ့ပွဲကတော့ကော်နာအလုံးစုစုပေါင်း၈ခုရှိခဲ့တာပေါ့ဒီပွဲမှာကျွန်တော်တို့ဘာထည့်မလဲဆိုတော့ဒုတိယချက်စီအနိုင်ထည့်လိုက်မှာကန်ဆန်းညံဆန်းပေါ့ပြီးတော့ကော်နာပြီးတဲ့အခါမှာကျွန်တော်ဘာထည့်ရသွားမလဲဆိုတော့ offside ပေါ့ yellow card yellow card ကိုတစ်ချက်သွားမှာ yellow card yellow card မှာကျွန်တော်အနာကိုပဲကြိုက်တာဗျအနာကိုကျွန်တော်ပြီးခဲ့တဲ့ပွဲမှာတော့ရဲလုကဲရောရဲလုကဲရောတောက်ကမိုးရောကိုစကူရောတည်ကြသွားခဲ့ရပေါ့ဒါပေမဲ့ဒီပွဲမှာကျွန်တော်တို့နိုင်လဲနိုင်ပေါ့ရှုံးလဲရှုံးပေါ့နည်းနည်းပဲထဲမယ်အဲ့တော့ကျွန်တော်တည်ထဲလိုက်မှာတည်ထဲကျွန်တော်ဘယ်သွားမလဲဆို offside offside ပေါ့လူကျုံပေါ့အဲလူကျုံပေါ့မှာကျွန်တော်ဘာထည့်ရမလဲဆိုလူကျုံပေါ့မှာဆိုရင်ကျွန်တော်ထင်တော့အများဆုံးကျွန်တော်ကျွန်မပေါ့နည်းနည်းပါပဲကျွန်တော်အနာကိုထည့်လိုက်မှာအနာကိုယူလိုက်မယ်ယူပြီးကျွန်တော်တို့ထည့်လိုက်မယ်ကျွန်တော်တို့ဇာ၄ခုတွဲပြီးကံမှာဇာ100အောင်ကြောတာပေါ့108.5ခုအဲ့ကျွန်တော်တို့မတိကြဘူးမတိကြတဲ့ကံကျွန်တော်စံကန်စမ်းတဲ့သဘောမျိုးနဲ့တထောင်ကျွန်တော်ထည့်လိုက်မယ်အဲ့လိုဒါတော့ကျွန်တော်ထည့်ခဲ့တဲ့အားကြီးပေါ့ကျွန်တော်တို့ဘောလုံးပွဲတပွဲမှာမောင်းလေးမျိုးထည့်ဖို့ဆိုရင်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီထည့်တဲ့လေးခုကတစ်ခုနဲ့တစ်ခုမမီခိုးရအောင်ပေါ့မတူညီအောင်အဲ့လိုဟာထည့်ရမှာပြီးတော့ရဲလုကဲကတစ်ခါပဲထည့်လို့ရနှစ်ခါထည့်လို့မရဘူးတပွဲမှာပြီးတော့နောက်တစ်ခုကတစ်ခုနဲ့တစ်ခုဟိုမောင်းတစ်ခုတွဲဖို့ဆိုရင်ပွဲတစ်ပွဲထဲမှာဥမာကျွန်တော်တို့ဒေါင်းကမောဟာကူးနဲ့အေးတွဲနဲ့မမိခိုးဗျာမဆိုင်ဘူးမပတ်သက်ဘူးအဲ့လိုဟာထည့်လို့ရတယ်ဒီဒေါင်းကမောနဲ့အဝါကဲအနီးကဲဆိုလည်းမပတ်သက်မှုမရှိဘူးပြီးတော့အဝါကဲအနီးကဲတို့ကလည်းဒီလူကျုံမောတို့နဲ့ပတ်သက်မှုမရှိဘူးအဲ့လိုဟာတွေကျွန်တော်တို့ထည့်လို့ရတယ်ပြီးတော့မိတ်ဆွေကျွန်တော်ပြောချင်တာမောင်းတဲ့မိတ်ဆိုရင်အများကြီးမကစားပါနဲ့မောင်းတာမတိကြဘူးပြမောင်းအများကြီးကစားလို့ရှိရင်ရတော့ရတယ်ဒါပေမဲ့အများကြီးလိုက်ရတော့ကျွန်တော်နည်းနည်းထည့်မယ်ဆိုရင်နည်းနည်းပေါ့ကန်ဆန်းတလို့ပဲဥမာကျွန်တော်ခုန၄ခုတွဲပြတာဆိုရင်ကျွန်တော်1000မိတ်ထည့်တယ်ဒါပေမဲ့နိုင်တသိန်းလုံးရမှာအဲ့လိုပေါ့ဟိုဘယ်လိုပြောမလဲအများကြီးထည့်ကြမလို့ပေါ့ဒီမှာကျွန်တော်နောက်တစ်ခုထည့်ပြမယ်နောက်တစ်ခုထည့်ပြတာဒါကကျွန်တော်မောင်းနှမောင်းတွဲမှာပေါ့
คุณน่ะมองปีด้วยกันแต่มองคุณน้องแต่มองอ่ะส่วนน้ำมองด้วยไหมแต่แม่น้ำมองด้วยลมเนี่ยพี่รู้เลยสอตู้เย็นแต่แม่จะนำเอาว่าแค่กูนะคะเทลมเหนียวอาจารย์จะโน้รู้ตะคาไปเทลยาวไหมจะโน้ซ้ำยาวไหมคู่ด่านเอาตัวมองจะโน้เทด้วยนี่เทด้วยเนาะเอาว่าแค่กูเลยจะโน้เทเทท่าเลยยาวไม่ยาวกูจะโน้เทไปว่าซ้ำยาวไหมจะโน้ดีกาเอาว่าแค่กูอนาเทไรเดอนาเทไปว่าจะโน้เทจีအမအဝကဲနှာခါတဲ့တို့ကြောင့်ကျွန်တော်တို့ထက်ထက်လို့မရတော့တာဖြစ်ပါတယ်ကျွန်တော်ကဒီမောင်းနေတွဲမယ်ဆိုရင်အများကြီးထဲကိုအာမပေးပါဘူးနည်းနည်းစီပဲပေါ့နည်းနည်းမြဲနည်းနည်းရင်းပြီးတော့များများရမှာပဲလို့လာကောင်းပါတယ်ပေါ့ကဲမိတ်ဆွေတို့နောက်ကြရင်လည်းကျွန်တော်ဘလုံးမွေးနဲ့ပတ်သက်တဲ့အကြောင်းတွေဆက်လက်ပြီးတော့တင်ပြသွားမှာဖြစ်မှာမို့ကျွန်တော် channel ကို like and subscribe ရေမလုပ်ရသေးဘူးတစ်ချက်လေးလုပ်သွားပေးဖို့ပြောချင်ပါတယ်ကျေးဇူးအများကြီးတင်ပါတယ် Thank for watching